ဆိုတော့ရှင်ပေါင်းမင်္ဂလာညနေခင်းပါတနေ့တာအမောပန်းစီကြပါရဲ့လားခင်ဗျာပြည်ဝေးမိခင်တိုင်းရဲ့2019ခုနှစ်မေလ9ရက်တနင်္လာနေ့ညနေခင်းအစီအစဉ်တွေကိုမြန်မာစံတော်ချိန်ညနေ6နာရီခွဲကနေ9နာရီအထိဝါရှင်တန်ဒီစီမြို့တော်ကနေလိုင်းလွန်မီတာ19စကုနှစ်25ရိုးကနေတိုက်ရိုက်ထုတ်လွှင့်နေပါပြီကျွန်တော်ညဝင်းအောင်မဒီကနေ့ညနေခင်းအစီအစဉ်တွေကိုတာဝန်ယူတင်ဆက်မှာပါခင်ဗျာမင်္ဂလာညနေခင
ဒီနေ့ကျွန်တော်တို့ကနျူကလီးယားသဘောတူညီချက်ကနှုတ်မထဖို့ဗြိတိန်ကအမေရိကန်ကိုစီးရုံနေပါတယ်။အိန္ဒိယရဲ့အကူအညီနဲ့မြန်မာနိုင်ငံမှာရည်ကြီးမှုကြိုတင်သတိပေးတဲ့စနစ်နဲ့ငလျင်တိုင်းထွာရေးစနစ်တစ်တွေကိုတက်ဆင်လိုက်ပါပြီ။ဒီလိုထူးခြားတဲ့သတင်းတွေကိုမှတ်မှတ်သင့်အောင်လည်းအတူတင်ပြပေးတော့မှာခင်ဗျ။ဟုတ်တယ်ပါခင်ဗျာ။ကချင်ပြည်နယ်တိုက်ပွဲတွေကြောင့်တောတောင်နေတဲ့
ပြောင်းစုရဘာလို့ပြရလဲဆိုတော့တမရယုံနဲ့တမရောနဲ့ကျွန်တော်ညှိနှိုင်းတာပေါ့နော်ဒါအခုကျွန်တော်တို့ဆောင်ရွက်ပြရတာခင်ဗျာအဲ့တော့ပြောင်းစုနဲ့ပြည်နယ်နဲ့ဥပပေါင်းဆောင်ရွက်ပြရတာဒီတောင်စုဝန်ကြီးဒေါက်တာဝင်းမြတ်အေးနဲ့ဆက်သွယ်မေးမြန်းချက်အကြည့်စုံကိုသတင်းတွေပြီးပြီးချင်းမှာပဲနားဆင်ရဖို့ရှိပါတယ် အဲ့ဒီအကြောင်းနဲ့အတူOIC အစ္စလာမစ်နိုင်ငံများအဖွဲ့ရဲ့နှစ်ရက်ကြာညီလာခံကနေရိုဟင်ညာရေးနှံပတ်သက်လို့ဘယ်လိုဆုံးဖြတ်ချက်ချခဲ့တယ်လဲဆိုတာကိုတင်ပြဥမာဖြစ်သလိုဒီကနေ့ကမ္ဘာမှာအစွန်းရောက်အကြမ်းဖက်အဖွဲ့တွေတဲ့အမျိုးသမီးတွေဘာကြောင့်ပါဝင်လာကြတယ်လဲဆိုတဲ့အကြောင်းကိုလည်းပြောပြဖို့ရှိပါတယ်အခုရင်ဆုံးတော့နောက်ဆုံးရနိုင်ငံတကာသတင်းတွေကိုကိုဇော်ဝင်းနိုင်နဲ
မလားဒုံဟုတ်ဝင်ကြီးချုပ်ရာထူးတွေကို1999ခုနှစ်ကလေးကစတင်တာဝန်ထမ်းဆောင်ခဲ့တဲ့ဗလာဒီမီပူတင်ဟာကရီမလင်နန်းတော်အတွင်းကလပစွာပြင်ဆင်ထားတဲ့အန်ဒရီယက်စကီခမဆောင်မှာရွှေနဲ့ကွတ်ထားတဲ့ဖွဲ့စည်းပုံစာအုပ်ကိုကန်ပြီးလက်ချေမြောက်သမရအဖြစ်ဒီကနေ့တင်လာနေမှာကျန်းသက်စာကျင်းဆိုလိုက်ပါပြီ။ရုရှားနိုင်ငံရဲ့လက်ရှိဖွဲ့စည်းပုံကနှစ်ကြိမ်ဆက်တိုက်သမရအဖြစ်ဝင်ရောက်ရှင်းပြန်တာကိုတားမြစ်ထားတဲ့အတွက်ဒီဖွဲ့စည်းပုံကိုမပြင်ဘဲသူ့အနေနဲ့၅ကြိမ်မြောက်သမရအဖြစ်ပြန်လည်အရွေးခံခွင့်မရှိပါဘူး။သူနောက်ဆုံးသမ္မတအဖြစ်တာဝန်ထမ်းဆောင်ခဲ့တဲ့တပ်တန်းအတွင်းယူကရိန်းနိုင်ငံထဲကခရိုင်းမီးယားဒေသကိုသိမ်းပိုက်ခဲ့သလိုစီးရီးယားနိုင်ငံမှာစစ်အေးရစစ်စင်ရေးတွေပြုလုပ်ဖို့သမ္မတဘာရှားအယ်အာဆတ်နဲ့ပူးပေါင်းဆောင်ရွက်ခဲ့ပါတယ်။မလအတွင်းကျင်းပခဲ့တဲ့ရုရှားသမ္မတရွေးကောက်ပွဲမှာအင်အားမကောင်းလာတဲ့ပြိုင်ဘက်ခုနှစ်ဦးနဲ့ရှင်ပြိုင်တာမှာသမ္မတပူတင်ကမဲအေးအတွက်စုစုပေါင်း89ရာခိုင်နှုန်းကိုရရှိခဲ့ပါတယ်။ရွေးကောက်ပွဲအတွင်းမဲဆန္ဒရှင်တွေအတွက်ရွေးချယ်စရာတိတ်မရှိခဲ့သလိုမဲမတမာမှုတွေလည်းကျယ်ကျယ်မြန်မြန်ဖြစ်ပေါ်ခဲ့တယ်လို့နိုင်ငံတကာလေးလာစောင့်ကြည့်သူတွေကဖြစ်တင်ဝေဖန်ခဲ့ပါတယ်။အဲ့ဒီလိုဖြစ်ပေါ်ခဲ့မှုတွေဟာအနည်းငယ်သာဖြစ်ပြီးသူတို့အနေနဲ့စုံစမ်းစစ်ဆေးမှုတွေပြုလုပ်နေကြောင်းရုရှားရွေးကောက်ပွဲဆိုင်ရာအရာရှိတွေကပြောပါတယ်။ရုရှားထောက်လှမ်းရေးအဖွဲ့ KGB ရဲ့အကြီးအကဲဟောင်းလည်းဖြစ်တဲ့မစ္စတာပူတင်ဟာ6နှစ်တာသမ္မတတပ်တန်းအစ်တအတွက်ကျန်းသက်စာကျင်းဆိုဖို့နေ့ရက်အလိုမှာနိုင်ငံတော်ဆန္ဒပြပွဲတွေပြုလုပ်ပြီးနောက်မှာဒီကျန်းသက်စာကျင်းဆိုပွဲကိုကျင်းပတာပါ။အီရန်နဲ့နျူကလ িয়ার အရေးနိုင်ငံတကာသဘောတူညီချက်မှာအမေရိကန်ပြည်အောင်စုဆက်ပြီးပါဝင်အောင်ဗြိတိန်နိုင်ငံသားရေးဝန်ကြီးကသမ္မတထရမ့်အစိုးရကိုနားချစည်းရုံးဖို့ပြင်ဆင်နေပါတယ်။အီရန်ဘက်ကနျူကလ িয়ার အစီအစဉ်ကိုကန့်တတ်ပြီးနိုင်ငံတကာကပိတ်ဆို့ဒဏ်ခတ်မှုတွေလျှော့ပေးခဲ့တဲ့2015ခုနှစ်ကနိုင်ငံတကာသဘောတူညီချက်ကနေအမေရိကန်ပြည်ထောင်စုကနှုတ်ထွက်မယ်လို့ပြောဆိုချိန်မှာဗြိတိန်နိုင်ငံသားရေးဝန်ကြီးဘောရစ်ဂျွန်ဆန်ဝါရှင်တန်မြို့ကိုရောက်ရှိလာတာဖြစ်ပါတယ်။ဘောရစ်ဂျွန်ဆန်ဟာအမေရိကန်ဒုသမ္မတမိုက်ပင်စ်နဲ့သမ္မတထရမ့်ရဲ့အမျိုးသားလုံခြုံရေးအကြံပေးဂျွန်ဘောလ်တန်တို့ကိုတင်းနှံလာနေမှာတွေ့ဆုံမှာဖြစ်ပါတယ်။အီရန်အရေးကိစ္စဟာထိတ်တန့်ဆွေးနွေးမယ့်အကြောင်းအရာဖြစ်တယ်လို့ဗြိတိန်နိုင်ငံသားရေးယုံကပြောဆိုပါတယ်။အီရန်ဘက်ကစိုက်ဘာချိုးဖောက်တဲ့လုပ်ရက်တွေ၊ဟစ်ဘိုလာအကြမ်းဖက်အဖွဲ့ကိုထောက်ခံတာတွေ၊မစ္စိုင်းဒုံးကျည်အစီအစဉ်နဲ့ယီမင်ကဟူတီတပုံတွေကိုလက်နဲ့တက်ဆင်ပေးတာတွေလို့အရှေ့အလယ်ပိုင်းဒေသလုံခြုံရေးကိုထိခိုက်စေတဲ့ပြုမှုပုံတွေနဲ့ပတ်သက်ပြီးကိုင်းတွယ်ဖြေရှင်းဖို့ဗြိတိန်အမေရိကန်ပြည်ထောင်စုနဲ့ဥရောပမိတ်ဖက်နိုင်ငံတွေအကြားညီညီညွတ်ညွတ်ကြိုးပမ်းနေတဲ့အကြောင်းဝါရှင်တန်ကိုမလာရောက်ခင်ဗြိတိန်နိုင်ငံသားရေးဝန်ကြီးဘောရစ်ဂျွန်ဆန်ကပြောဆိုပါတယ်။သမ္မတဒေါ်နယ်ထရမ့်ကတော့အီရန်နျူကလ িয়ার သဘောတူညီချက်ဟာချို့ယွင်းတဲ့မှားချို့ယွင်းချက်တွေနဲ့မှားယွင်းတဲ့သဘောတူညီချက်ဖြစ်တယ်လို့မကြာခဏဝေဖန်ထားပါတယ်။ဒီသဘောတူညီချက်နဲ့ဆက်နွယ်နေတဲ့အီရန်ပေါ်အေးအေးယူပိတ်ဆို့မှုကိုရုတ်သိမ်းထားတာကိုထပ်ပြီးတက်တန်းတိုးမတိုးလာမဲ့မေလ၁၂ရက်နေ့မှာသမ္မတထရမ့်ကဆုံးဖြတ်ရမှာဖြစ်ပါတယ်။အမေရိကန်သမ္မတဒေါ်နယ်ထရမ့်နဲ့မြောက်ကိုရီးယားခေါင်းဆောင်ကင်ဂျွန်အွန်းတို့ရဲ့ထိပ်သီးဆွေးနွေးပွဲဟာရှစ်လအတွင်းစစ်ကမ္ဘာနိုင်ငံမှာကျင်းပဖို့များတယ်လို့တောင်ကိုရီးယားသတင်းတွေမှာဖော်ပြထားပါတယ်။ကနေဒါနိုင်ငံမှာဇွန်လ10ရက်ကနေ9ရက်နေ့ထိကျင်းပဖို့ရှိတဲ့ G7 စစ်မှုထိပ်သီးနိုင်ငံတွေရဲ့ထိပ်သီးဆွေးနွေးပွဲကျင်းပမယ့်ရက်ကိုရှောင်ရှားတဲ့အနေနဲ့ခေါင်းဆောင်တို့ရဲ့ထိပ်သီးဆွေးနွေးပွဲကိုဇွန်လတတိယပတ်လောက်မှာစင်ကာပူနိုင်ငံမှာကျင်းပဖို့အမေရိကန်နဲ့
ကိုရီးယားတို့ကသဘောတူထားကြကြောင်းအမည်မဖော်လိုတဲ့သတင်းအေဂျင်စီတွေကိုအခြေခံပြီးတောင်ကိုရီးယားခြေဆချိုဆုံ อีโบเนยงฮับดรินเอเจนซีတွေမှာဖော်ပြထားပါတယ်ထိပ်သီးဆွေးဝဲကျင်းပမယ့်ရင်းနဲ့နေရာကိုနှစ်ဖက်သဘောတူထားပြီးဖြစ်ကြောင်းသမ္မတထရမ့်ကလည်းသတင်းတောက်တွေကိုတောက်ကြနေမှာပြောခဲ့ပါတယ်တောင်နယ်မြောက်ကိုရီးယားအကြာကစစ်မဲ့ဆုံးဟာထိပ်သီးဆွေးဝဲကျင်းပဖို့တင့်တော်တဲ့နေရာဖြစ်ကြောင်းသမ္မတထရမ့်ကအစောပိုင်းမှာပြောခဲ့ပါတယ်ဒီတော့တွင်မြောက်ကိုရီးယားဘက်ကငြင်းငြမ်းရေးလိုလားကြောင်းပြသ
တမရ ဒေါ်နယ် ထရမ့်ကို စင့် ခေါ်တဲ့ အပေါ်မှာ တမရ အနေနဲ့ လိုက် နာစရာ မလိုဘူး လို့ တမရ ထရမ့် ရဲ့ ရှေ့နေ အစ်စ် ဂူလီယာနီး က တနင်္ဂနွေ နေ့က ပြောပါတယ် ဒီ ကိစ္စမှာ ပါဝင်တယ် လို့ အတင်း တိုက်တွန်း ထွက်ဆို ခိုင်းမယ် ဆိုရင်တော့ ဖွဲ့စည်းပုံ အခြေခံ ဥပဒေ အရ တမရ တယောက် ရဲ့ အခွင့်အရေးကို ထိပါးရာ ရောက်တယ် လို့ လည်း သူက ဆိုပါတယ် နယူးယောက်မြို့တော်ဝန်ဟောင်းအဖြစ်တာဝန်ထမ်းဆောင်ခဲ့ဘူးတဲ့ရူဒော့ဖ်ဂူလီယာနီဟာတမရထရမ့်ရဲ့ဥပဒေအကြံပေးအဖွဲ့မှာမကြာသေးခင်ကမှပါဝင်လာသူဖြစ်ပါတယ်။တမရဒေါ်နယ်ထရမ့်မှာအမေရိကန်နိုင်ငံရဲ့တမရတဦးဖြစ်ပြီးအခြားတမရတွေလိုပဲအခွင့်အရေးဒန်းတူရရှိရမှာဖြစ်တယ်လို့လည်းမစ္စတာဂူလီယာနီကဆိုပါတယ်။ရောဘတ်မူလာဦးဆောင်တဲ့အထူးစုံစမ်းစစ်ဆေးရေးအဖွဲ့နဲ့တွေ
ဖွဲ့စည်းပုံဥပဒေရဲ့ပြင်စမိုင်းမြောက်ပြင်ဆင်ချက်အရတမရကမေခွန်းတွေကိုမဖြေကြားလို့ရင်ညင်းဆိုခွင့်ရှိတယ်လို့မစ္စတာဂူလီယာနီကပြောပါတယ်။တကယ်လို့မေခွန်းတွေကိုကြိုတင်ပေးမယ်ဒါမှမဟုတ်တမရရဲ့ထွက်ဆိုချက်တွေပေါ်ကြမ်းကြင်ခိုင်းတာတွေမလုပ်ဘူးဆိုရင်တော့မင်းများနာတွေကိုလက်ခံဖြေဆိုနိုင်ကြရှိတယ်လို့လည်းသူကပြောပါတယ်။ VOA American တန်ညနေဘက်မြန်မာဘာသာစီစဉ်နေကိုညနေ6:00ခွဲကနေညနေ9:00ရက်ထိ19.7683ညာ19.19 kHz 1983ညာတို့ကနေလောက်ထုတ်လွှင့်ပေးနေပါတယ်ခင်ဗျာ။ မြန်မာနိုင်ငံမှာရင်ဆိုင်နေရတဲ့သဘာဝဘေးအန္တရာယ်တန်ခံနေကြရတဲ့တားနယ်ခြေတဲ့ပြည်သူတွေအဲ့ဒီဘေးဒဏ်တွေကတက်တာစေရေးအစိုးရရဲ့ဆောင်ရွက်မှုတွေကိုအထောက်အကူပြုစေမှာဖြစ်တယ်လို့ဆိုပါတယ်။အခုအစ်တက်စင်တဲ့တိုင်းထွာရေးစနစ်နှစ်ခုစလုံးကိုနေပြည်တော်မှာရှိတဲ့မိုးလေဝသနဲ့ဇလဗေဒဌာနမှာတက်စင်ထားမှာဖြစ်ကြောင်းအိန္ဒိယတန်ရုံကထုတ်ပြန်တဲ့ကြေညာချက်မှာဖော်ပြပါတယ်။
12ခု set 12 ခု ရာသီ ဥတုအလိုလျောက်တိုင်းထွာတဲ့ 73 ခုကိုတတ်ဆင်ပေးထားပြီး မြင်းငလျင်တိုင်းထွာမှု စနစ်အောက်မှာတော့ ငတင်းလုံလုံးတိုင်းထွာတဲ့ set 10 ခုကိုမိုးစလရဲ့ငလျင်တိုင်းထွာရေးဌာန 8 ခုအောက်မှာတတ်ဆင်ထားကြောင်းလဲ အိန္ဒိယတိုင်းရဲ့ကြေညာချက်မှာဖော်ပြထားပါတယ် မြန်မာနိုင်ငံမှာ 2008 ခုနှစ်ကတိုက်ခတ်ခဲ့တဲ့ဆန်ကလုန်းနာကေကြောင့် လူပေါင်းတသိန်း၄သောင်ကျော်တေဆုံးခဲ့ရတာကြောင့်ဒါဟာမြန်မာတိုင်းမှာအဆိုးအဝါးဆုံးသဘာဝဘေးအန္တရာယ်လို့ယူဆထားကြပါတယ်။ဖိလစ်ပိုင်နဲ့တရုတ်နိုင်ငံကြားအငင်းပွားနေတဲ့တောင်တရုတ်ပင်လယ်ရေပိုင်နဲ့တိုက်စပ်အပေါ်ဖိလစ်ပိုင်သမ္မတရဲ့ပျော့ပြောင်းတဲ့ရည်ကြီးချက်ကဖိလစ်ပိုင်လူမျိုးတွေကြားစိုးရိမ်မှုမြင့်တက်လာစေတယ်လို့လေးလာသူတွေကဆိုပါတယ်။ ဖိလစ်ပိုင်သမ္မတအနေနဲ့တရုတ်နဲ့ဆက်ဆံရေးပြန်ကောင်းမှုအတွက်2019ခုနှစ်နောက်ပိုင်းကတည်းကကြိုးပမ်းလာခဲ့တာပါ။ အပြန်အလှန်အားဖြင့်တရုတ်ဘက်ကစီးပွားရေးအကူအညီပေးမယ်ဆိုတဲ့ကတိနဲ့နှစ်နိုင်ငံကြားအငင်းပွားနေတဲ့ရေပိုင်နက်ထဲကတရုတ်လွတ်လွတ်လပ်လပ်နယ်ပယ်ချက်ထွင်လာမှာကိုဖိလစ်ပိုင်ရေကြောင်းပညာရှင်တွေနဲ့ဖိလစ်ပိုင်လူမျိုးတချို့ကစိုးရိမ်နေကြပါတယ်။ကမ္ဘာဒုတိယအကြီးဆုံးစီးပွားရေးကိုပိုင်ဆိုင်ထားတဲ့တရုတ်နိုင်ငံရဲ့စစ်တပ်ဟာကမ္ဘာမှာတတိယအင်အားကြီးဆုံးလဲဖြစ်ပါတယ
ဒီနေ့ကတော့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 
ဖြစ်နိုင်ကြောင်းသုံးသပ်သူတွေကဆိုပါတယ်
เลบานอนနိုင်ငံမှာကျင်းပနေတဲ့ရွေးကောက်ပွဲမှာတနင်္လာနေ့ကထွက်လာတဲ့တရားမဝင်မဟုတ်တဲ့ရလဒ်တရားအီရန်ကကျော်ရော်နောက်ကပြတာတဲ့ဟက်ဇ်ဘောလာအဖွဲ့ဟာလွတ်တော်အမနေရာဒီအရင်ကတည်းပို့ပြီးအနိုင်ရနေပြီးလက်ရှိဝန်ကြီးချုပ်ဆာယက်ဟာရီရီရဲ့ပါတီကတော့လက်ရှိတဲ့အမနေရာအနိုင်ရမှုနည်းနေတယ်လို့ဆိုပါတယ်လေဘနွန်မှာကိုယ်နဲ့အတွင်းပထမဆုံးကျင်းပတဲ့ဒီရွေးကောက်ပွဲရဲ
Aritu i etwe ngase le ya kainong shige ya ka Aku jimpare yukau pwema ro Lisa kudatama ni ya kainongu chasintore lo suwa le Netang kukuni ka piu loute Luto yukau pwere ha Lini tata antwata jiyue jimpa gira wa Tabi me ini jin si jane ga ma Piduin si pshipo gira jau Lungyong ii chi ni ya yukau pwere gu Tama jimpa be Luto gu nachin tata antwuge ya ba le Kriyane muslim ni cha Zadu nachang kweni re Luto amani ya ที่อันนั้นเสียชีวิตเลยเลบานอนลดออกด้วยมีตัวมีกู้เลยลองชิดจะชาวเลวันยาวชิมพยานิจาบาลเลยฮาวายปีนี้คิลาเวียมีดังเป้าเกวมุกันีมีจีรีเกวเอปีเอริกันีทัวร์ลายช่วยบุรีจังเปียสีเลยเอ็นยูด้วยหาคู่สวยนั้นเสียชาวลงชิดว่าบีพิบาลเลยนอกจากเอกเวจังนี่ทัพเชลาบูชีบีช่วยบุรีทัวร์ลามเอเปียนฮาวายบิ๊กไอแลนด์จงเอชีเบชมามีดังเป้าเกวมุกันีทัวร์ลายเอ อันนี้ส่งเสียงอันเดียชีเร่ดังเวรีทัวร์ลาเลอเมลุเล่ติดปั้นปัญญาชินีก็ติดปีท้าไปมีรังเป้าเกวียดีตาตัวไอ้กูเล็กบาลเล็กฮีเดรีลายเอาตากูตามยึดท้าไปเช่นน้องส่งยานิกาตรีนิกูกูจะเอาเวลานี้มันยัดเส้นอันลูกเปียกเกจาระวะวิวยานิกูทุลนี่เร่รีดิโอซีซิงกู Permis dot VOA News dot gone internet samin nama daya nasi ni malik nya. Agar satu mimian jenah terimpi buat jadi kujaba me. Yang uzo kecian di tak cini kujia ama. Kecian bini ruin pihna de tai pui rujau. Tapi tingsau ni totong ni de tangcib pemi ni de di tak gan bidu de kuj ketu nanye. Kecian bini soya ketu ni jema. Pirangzu soya baga. Tamra yun ne tamra jah ni nanyi asimbi ang sangye nange de lu. ลูกมูวันนั้นเกิดอะไรเนี่ยเป็นเรื่องยากชาร้ายวันจีก็เปลี่ยวไปเลยในมีการเตะเย่คุณผู้ชมเนี่ยแล้วเราเป็นมีนี่เลยการไม่ดีตาเด็กก็ดีตากันที่อาเจ้ากูเสร็จเลยการีเนี่ยเกิดทุนเงินบีจันทร์ที่เรื่องเป็นมีปีดูเรื่องสิ่งที่จะยานเองบอกคุณยี่สองยันนี่เลยพูดเรื่องเลยผู้บังสองยันนี่จังวันจีก็เปลี่ยวไปเลยก็จริงๆเนี่ยเรื่องเต็งสองนี่เลยลูกค้าเดี๋ยวสิ่งกูเรียนตัวอย่างอาบีนี่นั่งสองยันแค่เด็ก ดูเกี่ยวกับหุ่นจีตัวเดียวเว้นยังอีกโอ้วิวเองมีมาเว้นกันมาสมองก็สัตว์เองมีมันเนี่ยค่ะตัวคู่ลูกสัตว์เองพิจารณาเลยเจ้าหนุ่มยังไงล่ะที่เจ้าหนุ่มอาจจะอะไรก็ยังไงเนี่ยเจ้าหนุ่มยาวขนาดยุ่งเหยิงยุ่งเหยิงเลยตัวชนะรีพอร์ตเอาเด้แต่ไปสักครั้งสุดอะไรลูกค้าตัวเด้มีเงี้ยมาเลยแล้วอะไรอะไรเนี่ยเจ้าหนุ่มยุ่งเหยิงเลยเนี่ยเจ้าหนุ่มกางส่งยังเล็กขอบอยู่ส่วนนี้เลยส่วนนี้เลยตัวอะไรชิ้นช
ဒီကိစ္စအဆင်ပြေသွားပါတယ်ဒါကြောင့်ဝင်ကြီးကပြည်တော်စုဝင်ကြီးတောင်းအနေနဲ့ဒီခုနပြည်နဲ့အစိုးရနဲ့နေမြေကန်ကြားထဲမှာလက်တလောမှာသူတို့ဒီခက်ခဲဖြစ်နေတဲ့ကိစ္စတွေကိုဝင်ပြီးတော့မှညှိနှိုင်းဖြေရှင်းပေးတဲ့အနေထားပေါ့နော်ဟုတ်ကဲ့အမတော်ပူပေါင်းဆောင်ရဲ့နိုင်ငံဆိုတာပူမှန်ပါတယ်ဟိုပူပေါင်းလိုက်လို့ရရတာပေါ့နော်အခုဝင်ကြီးကဒီကချင်ပြည်နယ်မှာဒီပိတ်မိနေတဲ့
ဒီတော့ကဲထုတ်လို့ရပြီဒီနေ့နေ့လယ်မှာအကုန်လုံးဒီဘက်ထွက်လာပြီပေါ့နော်အတူတဝန်းနဲ့တူဘယ်လိုမှမဖြစ်ဘူးနေခဲ့ချိန်မှာလည်းဆိုရင်ငါဥပဲကျန်တာပေါ့နော်မနေ့ကတော့တခြားနေပေါ့ကျွန်တော်တို့ရောက်လာ900နေပေါ့နော်မနေ့ကတော့600နေရဆက်လေးနဲ့စီးနေ20တုံးရောက်ဒီနေ့9နေ့ကနေမှာစောစောပိုင်းနဲ့စီးနေ30တရောက်နောက်9နေ့စီးနေ50လေးရောက်နောက်တစ်ခါဒီညညရေးတက်လေးရနေစလီချိန်မှာတိုင်ရင်လည်းအက
ဒီဒုက္ခတွေတွေအတွက်ကိုရောဝင်းကြီးဘယ်လိုများစက်ပြီးဆောင်ရွက်ဖို့ရှိပါလဲရှင်အဲလေကျွန်တော်တို့ဒီစိတ်ရင်းရဒီကျွန်တော်တို့ဒီတန်းနဲ့နေနိုင်ဆောင်ရွက်ထားရရှိတယ်
โอ้แทบไม่เหลือดีกิจการเราสั่งให้พวกลงนี่ไปเลยครับเนี่ยทีนี้ก็ดีอาชีพไปบ่เนาะน้องยักษ์ก็ดีกิจการที่สั่งลูกผู้ชีวะเลยครับเนี่ยโอเคแล้วคุณดีดอกค่าเดือนละตลอดตัวลูกอันนี้ได้กิจการหรือบ่เนาะดีลูกอันนี้ได้กูนี่สั่งให้ยักษ์ก็ดีเสียว่าดีเศร้าช้ามือเนี่ยปัตตาบีรอดีลูกก็ยังวุ่นยิ่งทำไปเนี่ยวุ่นยิ่งเลยไปเลยเพราะเราต้องการเวสซาบูด้วยกูดิวุ่นยิ่งอ่ะ อ่ะพี่ว่าจะรู้ท่องปัญหาเลยโหจะเนี่ยเพื่อนที่เลยท่องปัญหาอะไรสิเนี่ยปีนี้ส่วนใหญ่เลยท่องปัญหาสิเนี่ยครับเนี่ยท่องปัญหาเราคุณละตลอดมาตลอดกูลงเล่าไปตลอดกูลงเล่าเด้อจะรู้ว่าเราทำยังไงกูติดดาวกูเปลี่ยนผู้สอนได้ที่กับบ่เนาะแต่เอาเลยตัวเลยที่ดูเรียเลยที่ใจไม่ต้องสู้เลยแต่จะรู้ไอ้ตัวกูจูซามเองเราไปเช็คกันหรอโอเคยี่เนี่ยขึ้นด่านนี้เอาไม่สวยเนาะที่กับเราจ้องคนปีนี้อยู่บ่แต่ตัวกูเลยจะรู้ปีนี้ส
ကျေးဇူးများအစ်တင်ပါတယ်ဝင်ကြီးဖြစ်ပြီလားဟုတ်ကဲ့ခင်ဗျာဟုတ်ကဲ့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 ဒီချင်းပြည်နယ်တွင်တိုက်ပွဲတွေကြောင့်မှာပြည်မီနယ်တွေဒုက္ခတွေပဲကြီးညာကဲထူကြီးတွေအဓုမတာဝန်အစီအစုံမှာလဲဒုက္ခတွေကြီးကဲထူကြီးကချင်းပြည်နယ်အစိုးရကဆီလုတ်တဲ့ကုသလေဖွဲ့အားလဲအစောပိုင်းကတာမြင့်ခံရပြီးတဲ့နောက်မှာမှာပြည်တော်စုဝင်ကြီးကဂျာဝင်းစတောင်ရပ
ဒီ सीजन မှာ ဓာတ်ရိုက် ပေါဝင် ဆွေးနွေးခြင်း ဆိုရင် ဆက်သွယ်ရမယ့် ဖုန်း နံပါတ်ကို အင်္ဂါ ညမီ ပို့ထားပေးပါ ဆွေးနွေးခြင်း နဲ့ ကိုယ့်ရဲ့ သဘောထားမြင်ကို စာသားနဲ့ ဖြစ်ဖြစ် အသံဖိုင် နဲ့ ဖြစ်ဖြစ် ပို့ထားလို့လည်း ရပါတယ် VOA ရဲ့ ဖုန်း နံပါတ်က 1239238555 လေး email လိပ်စာ burmese@voanews.com လို့ဆီကို တိုတင်ပေးပို့ထားနိုင်ပါတယ် အင်္ဂါ ည ဓာတ်ရိုက် လည်လံ အစီအစဉ် မှာ ပေါဝင် ဆွေးနွေးဖို့ သောရရှင်တွေ အားလုံးကို ဖိတ်ခေါ်ပါတယ်ခင်ဗျာ မနက်ကျန်အင်္ဂါညဗီအိုအေဓာတ်ရိုက်လိုင်းအစီအစဉ်မှာသောရရှင်နေပါဝင်ဆွေးနွေးကြပါဦးလို့ထပ်မံဖိတ်ခေါ်လိုက်ရပါတယ်အခုတော့အိုအန်စီညီလာခံကိစ္စကိုတင်ပြပါမယ်ဘင်္ဂလားဒေ့ရှ်နိုင်ငံမှာနေ့ရက်ကြာကျင်းပသွားတဲ့အစ္စလာမစ်နိုင်ငံများပူးပေါင်းဆောင်ရွက်ရေးအဖွဲ့အိုအန်စီရဲ့နိုင်ငံရေးဝန်ကြီးများကောင်စီညီလာခံမှာရိုဟင်ဂျာဒုက္ခသည်အကြက်တဲပြည်ရော့အောင်ဆောင်ရွက်ရေး
ဒီနေ့ကတော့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 
ဒီနေ့ကျွန်တော်တို့ကတော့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 ဒီ
င်ကခေါ်ဆိုခဲ့ပါတယ်ရိုဟင်ညာတိုင်းဝိုင်းပေါ်လူခွင့်ရေးချိုးဖောက်မှုတွေအတွက်တာဝန်ခံမှုတာဝန်ယူမှုရှိအောင်နိုင်ငံတကာတိုင်းဝိုင်းရဲ့နိုင်ငံရေးအရာထောက်ခံအားပြုမှုနဲ့ပူးပေါင်းပြီးဆောင်ရွက်မဲ့အထူးကော်မတီတစ်ယောက်ကိုဖွဲ့စည်းဖို့ဒါကာညီလာခံကနေသဘောတူလိုက်ပါပြီဒါဟာရိုဟင်ညာပြဿနာပြည်ရောစီဖို့ခိုင်မာတဲ့ခြေလှမ်းတွေကတစ်ခုဖြစ်ပြီးတိတ်ကိုအရေးပါပါတယ်အ
Akulo Muslim Nanganwe ni ne Nanganaka Taiwan go ma phit mini phi a pe ya da ha ba da ye ya ma hoh be lu nge de ni paung 90 ka de ka khan za la ya de Rohingya Muslim ni ye a che kan lu khwin yi chho phaw khan ya mu ri cha phit de lo le El Othimin ga pyo ba de Dhaka Nila Gan ye song phyat chat ne phwe si me a thu committee ma Gambia Nangan u saung ne a phwe win 10 u paw win ma phit ba de a di committee ni ne Nanganaka lu khwin yi ne lu da chin sa na mu san ya u bade ne mu ri ku so so yoy yoy chho phaw mu twa တာဝန်ခံမှုနဲ့တရားစီရင်နိုင်ဖို့တေချာအောင်ချိတ်ဆက်ဆောင်ရွက်ပြီးမှဖြစ်ပါတယ်။ဒါနဲ့ပတ်သက်လို့လည်းအဲ့ဒီကော်မတီအနေနဲ့အထောက်အထားသတင်းအချက်အလက်တွေကိုစုဆောင်းသွားမှဖြစ်တယ်လို့ကုလသမဂ္ဂနဲ့လည်းပူးပေါင်းဆောင်ရွက်မှဖြစ်တယ်လို့ညီလာခံအဖြစ်ထုတ်ပြန်တဲ့ဒါကာဂျင်ညာစာထဲမှာဖော်ပြထားပါတယ်။ ရိုဟင်ဂျာဒုက္ခသည်တွေလုံလုံခြုံခြုံနဲ့နေရပြန်နိုင်ရေးမြန်မာကိုဖိအားပေးဖို့ဘင်္ဂလားဒေ့ရှ်အစိုးရဟာတန်တမာရေးအရာအကြီးအကျယ်ကြိုးပမ်းအားထုတ်နေတာဖြစ်ပြီးအရှင်အဖြစ်လက်ခံကျင်းပတဲ့ OIC ညာဒုက္ခတွေကိုဘင်္ဂလားဒေ့ရှ်အစိုးရကလက်ခံထားတဲ့အတွက်ကိုယ်စားလှယ်အဖွဲ့ကအလိုမဲ့ကျေးဇူးတင်ကြောင်းပြသခဲ့တဲ့ပြင်မြန်မာအစိုးရကိုပြင်းထန်တဲ့အရေးယူဖို့လဲတိုက်တွန်းခဲ့ကြပါတယ်ဒုက္ခတွေနေရပြန်ရေး 2019ခုနှစ်နိုဝင်ဘာလကတည်းကဘင်္ဂလားဒေ့ရှ်နဲ့မြန်မာနှစ်နိုင်ငံသဘောတူလက်မှတ်ရေးထိုးခဲ့ပြီးမြေအခုချိန်ထိဘင်္ဂလားဒေ့ရှ်ဘက်ကမှရှိနေတဲ့ဒုက္ခတွေမပြန့်နိုင်ကြသေးပါဘူးဒါကြောင့်လဲဒီကိစ္စကိုနိုင်ငံတကာအနေနဲ့မဖြစ်မနေပါဝင်ဆောင်ရွက်ဖို့ညီလာခံတက်ရောက်လာတဲ့ Arakan Rohingya Union အမှုဆောင်ညွှန်ကြားရေးမှူးချုပ်ဒေါက်တာဝါကာဦးတင်ကအခုလိုပြောသွားပါတယ်။အင်္ဂလိပ်ဆန်အေဂျင့်စ်နိုင်ငံကအတိုင်းဝိုင်းအနေနဲ့မဖြစ်မနေပါဝင်ရတဲ့အကြောင်းရင်းဟာရိုဟင်ဂျာတွေဘေးကင်းလုံခြုံမှုရှိဖို့အတွက်ဖြစ်ပါတယ်။ရိုဟင်ဂျာတွေအတွက်နေထိုင်ရေးလုပ်ပေမဲ့ဆိုပေမဲ့နှခိုင်ပြည်နယ်ကိုပြန်သွားမဲ့သူတွေအနေနဲ့အရင်ကလိုအခြေအနေမျိုးဘယ်တော့မှပြန်ရတော့မှာမဟုတ
Tamaga Lungjoe Kaunsi Tandaman Apwe ga ro Rohingya ri Lunglong Jong Jong Nyet Pyan Nai Yi ne Thro Po Khwe Cha Sat Sat Mu ri ku Asong Tat Yi Myama Asoya ku Taung Su Ga Ba Le Myama Asoya Bak ga ro Dukkha De ri Pyan Le Lak Khan Bu Atwe Atit Tin Tha Pi Phit Chaung Pyo Cha Ga Ba Le Shin Main Yin Nai Pyo Pyo Taw Da Ba Khmyar Aku ro Nainggan Daga Tadin Swa Da Pu ku Tin Set Chin Ma Le Asoya Ajan Phe Apwe Di Ma Amyo Thami Ri Ba Chaw Pa Win La Ya Da Le Su Da Ne Belu ajaung ya ri ga swe saung ni de le su ra go tu ti dana pinya shin ni le la ni ja ba de aswin ya ajan pwe apwe ousu ri de ma amyo da ri da ji su tha bi me amyo thami ri pu paung la yi swe saung ni bi da hu belu ta si nai me le su ra go aswin ya apwe ri ye ani tha go tu ti dana pinya shin ni ga le la pyo so ni da ba josh washan tak ko ye ubri chaung ga ni voe tadin naw nisan amado pe pu de tadin hwa go mat tin gi thai pyo pya ma ba Washington Dekatuma, Tuditana, Pina Shinri, Suzi Ketapi, a champe, Sonya, Warizue, a poetryma, a mutamidi, Bawena Mugu, Blue Tinchumle, Surane, Patalu, the dear Echeletri, Pele, Swinni Ketabari, Swinuwe the Babati, Tuditana Mu, Audrey, Alexandraga, Kulu, Biobari. We're really looking at the conditions.The tools, the groups, the ideology. Boko Haram, a champion of Pueka, a don't chani radrigo, Ubama, a pit baby. Lumu Siboyega, a diga, Swiniame, a jump pit delo. Yel Tekduma, Baragubu, tenide. Hilary Metfeska, Biobade. As I mentioned, access to education, this program does do. Yoga Luave, Dinaiva, Pajale, Boko Haram, a Pueka, Nizin Lulu, throw Yusago, to Twinsio Nirava.အမျိုးသမီးတွေအနေနဲ့လည်းလက်ထပ်ထိန်းကြတာမှာရတဲ့ပုံမှန်သရိုးသမီးကြီးလောက်မရဖြစ်နေကြတဲ့အချိန်မှာဒီထက်ပိုရတဲ့အတွက်အကျန်းဖက်အဖွဲ့တွေကိုဝင်ကြပါတယ်။2005ခုနှစ်တုန်းကကယ်လီဖိုးနီးယားပြည်နယ်ဆန်ပါနာဒီနိုကအကျန်းဖက်တိုက်ခိုက်မှုမှာတွေ့မြင်ခဲ့ကြရတာမျိုးဆွေမျိုးတော်ဆက်တဲ့အမျိုးသားတွေရဲ့အယူဝါဒတုတ်တင်းမှုကလည်းအကြောင်းရင်းတစ်ခုဖြစ်နိုင်တယ်လို့ဦးဆောင်
တခုတည်းသောအကြောင်းရင်းတော့မဟုတ်ပါဘူး Politics of Sexual Violence Initiative ရဲ့တည်ထောင်သူ Dr. Nimi Govindatan ကအခုလိုပြောပါတယ် It's important to ask the question which feminism is driving this conversation.
အမျိုးသမီးဝါဒများလွှမ်းမိုးနေသလားဘယ်လိုလှုပ်ရှားမှုတွေလဲဆိုတာကိုအခုဆွေးနွေးပွဲမှာအရေးတူစူးစမ်းကြရမှာပါအမျိုးသားတွေကြီးဆုံးမှုကိုအမျိုးသမီးတွေစန့်ကျင်တော်လှန်လို့နေသလားဆိုတာကလည်းဆက်ဆက်စဉ်းစားစရာဖြစ်ပါတယ် အမျိုးသမီးတွေကိုဒုက္ခရောက်နေသူတွေဖြစ်တာပြုမှုဆက်ဆံတဲ့အလေ့အကျင့်တွေကြောင့်လေဒီပြဿနာကိုကင်တွယ်ရေးမထိရောက်တဲ့မူဝါဒတွေသာထွက်လာစေပါတယ်နိုင်ငံသားဆက်ဆံရေးကောင်းစီ အမျိုးသမီးနဲ့နိုင်ငံသားကြီးရာမူဝါဒရဲ့အကြီးအကဲပညာရှင်ဂျယ်မီလီဘီဂျီအိုကအခုလိုပြောပါတယ်ထရက်ကယ်ဒီရှူရိုင်းနောယူအက်ဂါဗာမန့်စ်ပေါ်လစီးစ်ပရိုဂရမ်အခုဆိုရင်အမေရိကန်ဆိုရရဲ့မူဝါဒတွေစီစဉ်နေတဲ့အစိုးရဝါဒဆွတ်လို့ရေးပြန်လည်တဟကတာဖြစ်တယ်လို့ကောင်းထည်ဖော်နေရပါဒါမဲ့လည်းအစိုးရဝါဒဆွတ်လို့ရေးပြန်လည်ပေါင်းစည်းရင်းနဲ့တာဝန်ယူမှုတွေကနေအကျိုးခံစားခ
크리스티 신들라가로 이슬람의 소양 IS 아포엘로 아티 트와폴라데 젠페 와라즈웨 아포엘리마 아묘드미리의 칸간나 아뺨레리 시게로 뵤바데 IS 박가 벨로 셀라뷰고 파디게레 수라가로 와라체쳇뜨이 아티드피 시비아데 유야뚜가 아피뼛뜨이마 뚜야마바 မြို့သမီးတွေအနေနဲ့စတိပယအမေရိအဖြစ်ကနေကြော်လိုပါဝင်ပတ်သက်ခဲ့ကြပါတယ်။အများအားဖြင့်တော့အစွန်ရဝါဒဆွန့်လွတ်ရေးမှာအမျိုးသားတွေကိုပဲအာယုံဆိုက်ခဲ့ကြတာပါ။ဒါပေမဲ့လည်း2018ခုနှစ်ကနယူးယောက်အခြေစိုက်ပညာရှင်အဖွဲ့ကောင်တာအက်စ်ထရီမစ်ဇန်ပရောဂျက်ကကမ္ဘာတစ်လောကအစွန်ရဝါဒတွေကိုလေ့လာခဲ့တာမှာဥရောပ၊မြောက်အမေရိက၊ဩစတြေးလျနဲ့အာဖရိကတို့ကအမျိုးသမီးတွေ မင်္ဂလာနေ့ရီကိုအစ္စလာမ်ရဲ့အစွန်ရောက်ISF ဖွဲ့ကလူသစ်စုဆောင်ခဲ့ပြီးISF ဖွဲ့တွင်မှအမျိုးသမီးတက်ခတ်ရေးသမားဆယ်ရာခိုင်နှုန်းကနေ40ရာခိုင်နှုန်းကျားမှရှိနေတယ်ဆိုတာကိုတွေ့ရှိခဲ့ရပါတယ်ရှင်။မတ်တင်ကြီးတိုက်ပြောပြခဲ့တာပါခင်ဗျာ။အခုကျွန်တော်တို့ထုတ်လွှင့်နေတဲ့ VOA Radio အစီအစဉ် PP ချင်းမှာပဲ VOA မြန်မာပိုင်းရဲ့ရုပ်မြင်သံကြားအစီအစဉ်တွေကို ရှာနိုင်ငံမှာသမ္မတအသုံးမဟုတ်ဝန်ကြီးချုပ်ရာထူးတွေကိုတထောင်960ခုနှစ်ခေတ်ကစတင်တာဝန်ထမ်းဆောင်ခဲ့တဲ့ဗလာဒီမီပူတင်ဟာခရီးမင်းနဲ့လမ်းတော်အတွင်းမှာဒီကနေ့၄ကြိမ်မြောက်ရုရှားသမ္မတအဖြစ်နဲ့ကြံသက်စာကျင်းပလိုက်ပါပြီ။ရုရှားနိုင်ငံရဲ့လက်ရှိဖွဲ့စည်းပုံကနှစ်ကြိမ်ဆက်တိုက်သမ္မတအဖြစ်ဝင်ရောက်ရှိပြန်တာကိုတမ်းပြထားတဲ့အတွက်ဖွဲ့စည်းပုံကိုမပြင်
Nanganaga, Peso, Dakamuri, Yobigere, Natal Sangagun, Nanganaga, the Bodini Jacani, American Pianzu, Notre Melu, Pioso Nijima, Pidin Nangai, Wunji, Boris Johnson, American and Washington Mira, Yala Chipane. The Manangamai Sanier at the Bama Bian Nirigo, Tata, he to a UAP, Naline, Yijimugu, Jordan, three Peter Sinego, India Suya Kunine, Tisau. လိုက်ပြီဖြစ်ပါတယ်။အိန္ဒိယဆိုရရဲ့ထောက်ပံ့မှုနဲ့တိစောက်ထားတဲ့ရေကြီးမှုကြိုတင်သတိပေးတဲ့စနစ်နဲ့ငလျင်တိုင်းထွာရေးစနစ်တွေကိုမြန်မာနိုင်ငံဆိုင်ရာအိန္ဒိယသားမကြီးဗစ်ကရမ်မစ္စရီကတောက်ချနေမှာဖွင့်လှစ်ပေးလိုက်တယ်လို့ဆိုပါတယ်။ဖိလစ်ပိုင်နဲ့တရုတ်တို့ကြားအငင်းပွားနေတဲ့တောင်တရုတ်ပင်လယ်ရေပိုင်နဲ့ကိစ္စအပေါ်ဖိလစ်ပိုင်သမ္မတရဲ့ပျော်ပြောင်းတဲ့ယ
DNS Rimcast ဖြစ်ပါတယ်။ VOA American တန်ညနေပဲမြန်မာဘာသာအစီအစဉ်ကိုညနေ 6:00 အထိ 9.25 MHz ကနေထုတ်လွှင့်ခဲ့တာဖြစ်ပါတယ်။ VOA ကိုနားဆင်တဲ့အတွက်ကျေးဇူးပါ။နောက်တဲ့နှစ်နာရီကြာည9:00မှာကျွန်တော်တို့တခါပြန်ဆုံရအောင်လားဗျာ။ကျွန်တော်ညဝင်းအောင်ပါ။This program has come to you from the Voice of America, Washington.
From Washington, this is VOA.